တကယ်ကြ <t> <S <S ီ <t> းများလုံးဝမင်းလားပါ JMBI ကနေကြိုးကြော်လိုက်ပါရယ်အခုတကြပေးသွားမယ့်ဇာတ်ကားလေးကတော့ Scooby Doo and the Brain and the Blood ဆိုတဲ့ဇာတ်ကားလေးပဲဖြစ်ပါတယ်ဇာတ်လမ်းရဲ့အစမှာတော့ကျွန်တော်တို့ရဲ့အကြီးစားကောင်ကြီးဖြစ်ကြတဲ့ Scooby တို့ရဲ့အဖွဲ့လေးဟာပြားစားရုံတစ်ခုမှာ၆လတ်နေတဲ့ယုတ်သေးယုတ်သေးရဲကောင်ကိုလိုက်ဖမ်းနေကြကြပါတယ်ရှက်ကီနဲ့ Scooby ကတော့တုံးတန်တိုင်းပဲတဲရဲကိုမြားခေါ်လာနေခဲ့ကြပြီးတော့ကျန်တဲ့အဖွဲ့သားတွေကလည်းအဲ့ဒီတဲရဲကိုဖမ်းဆီးဖို့အတွက်ထောက်ကြောင်းတွေပြင်ဆင်နေကြကြပါတယ်ဒါပေမဲ့အဲ့ဒီထောက်ကြောင်းတွေပြင်ဆင်လို့မပြီးသေးခင်မှာပဲရှက်ကီတို့ကတဲရဲကိုခေါ်ပြီးတော့အတဲကိုပြေးဝင်လာခဲ့ကြပါတယ် အပ ah ah ေါ်ဒါတွေအလုံးကလည်းအခုရှိနေတဲ့နေရာကနေထွက်ပြေးဖို့အတွက်ပဲပြင်ဆင်နေခဲ့ကြပြီးတော့အဲ့ဒီအချိန်မှာဂေါ်တန်မျိုးရဲ့တူရဲ့ကောင်းဖြစ်တဲ့ဆီယာဘတ်ကစကူဘီရိုစီကိုရောက်ရှိလာခဲ့ပါတယ်။ရုပ်သေးရုပ်သေးကြီးကိုလည်းဆီယာဘတ်ကအချိန်မီလေးပဲမောင်းထုတ်ပေးခဲ့လိုက်ပြီးတော့ဒီပြားစက်ယုံတွေကနေအမြန်ထွက်သွားကြတော့လို့ပြောဆိုခဲ့ပါတယ်။စကူဘီရိုရဲ့ဖွဲ့လေးကလည်းဆီယာဘတ်ပြောသလိုပဲပြားစက်ယုံတွေကနေထွက်ပြေးလာခဲ့ကြပြီးတော့ခဏကြာမှဘယ်မှာလဲဖရက်ဒ်ကိုဆင်ထားတဲ့ထောင်ချောက်ကိုတရေတွေကတန်းနေမိသွားခဲ့ပါတယ်။ဘိုက်ကွန်ကြီးတို့ကလည်းမာတရေတွေကတန်းလန်းကြီးပြိမ့်မိနေခဲ့ပြီးတော့ ပေမာကလည်းရုတ်သေးရုတ်သေးရဲတွေကဘယ်သူဘဲဝါဆိုတာသိရဖို့အတွက်မျက်နှာဖုံးကိုတွားရောက်ချုပ်ချည်ခဲ့ပါတယ်။သူတို့ရဲ့တကယ်ပုံစံအစစ်ကိုမြင်လိုက်ရတဲ့အခါမှာတော့အားလုံးကအံ့ဩသွားကြပြီ။တရေဟန်ဆောင်ထားကြတဲ့သူတွေကတော့မာရှယ်မန်ဟန်တာနဲ့ဆုံတော်လေးချင်းတို့ပဲဖြစ်နေကြပါရဲ့။သူတို့အယောက်ကကဘာကြီးကိုကယ်တင်ပေးဖို့ဖွဲ့စည်းထားတဲ့ Justice League အဖွဲ့ရဲ့ member တွေဖြစ်ကြပြီး။ဗာကိဆာချီလိုဒီလိုမျိုးတရေပုံစံဟန်ဆောင်ရတာလဲလို့ပေမာကစဉ်းစားနေခဲ့ပါရဲ့။သူတို့ချင်းမှပဲဒီကိစ္စကြီးတစ်ခုလုံးရဲ့ဖြန်တီးသူဖြစ်တဲ့ရှာဘကအရှိကိုထွက်လာခဲ့ပြီးတော့သူရဲ့စံတမ်းမှုကိုအောင်မြင်ကြတယ်လို့ပြောဆိုလာခဲ့ပါရဲ့။ အမန်ကလေးတို့ဆရာဘကစကူဘီဒိုရဲ့ဖွဲ့ကိုတောင်းဆိုကြတာတခုရှိနေခဲ့ပြီးသူတို့ကိုဒီလိုမျိုးစီစဉ်ပြီးဆင်းခေါ်လိုက်ရခြင်းဖြစ်တယ်လို့ပြန်ရှင်းပြခဲ့ပါရတယ်။ဂေါ်တန်မျိုးကြီးထဲမှာသူရဲ့ကောင်းနေမဖြစ်ရှိနိုင်တဲ့ထူးဆန်းတဲ့အမှုတွေအများကြီးရှိတယ်လို့ဆရာဘကပြောပြလာခဲ့ပြီးအစ်စ်ဖွဲ့စည်းထားတဲ့ထူးဆန်းဖြစ်စဉ်ဓာတ်ပုံရိပ်ဖွဲ့မှာပါဝင်ပေးဖို့အတွက်လည်းကမ်းလှမ်းခဲ့ပါရတယ်။ဆရာဘကကိုတိုင်းလာရောက်တောင်းဆိုတာကြောင့်မလို့စကူဘီဒိုကလည်းဝမ်းမတတတဲ့လက္ခဏာငယ်လိုက်ကြပြီးနောက်တနည်းမှာဗမာရဲ့လှုပ်ဝက်စကမ်းလေးရှိရာကိုတွားရောက်ခဲ့ကြပါရတယ်။ဂေါ်တန်မျိုးရဲ့သူရဲ့ကောင်းအကျော်မတော်တို့ကလည်းထူးခြားဖြစ်စဉ်ဓာတ်ပုံရိပ်မှာပါဝင်လာခဲ့ကြပြီးတော့ စကူဘီရိုရောက်လာတဲ့အချိန်ကျရင်သူတို့တွေဖြှင်းချင်းရမယ့်အမှုကိစ္စတွေကိုစတင်ဆွေးနွေးကြကြပါလိမ့်။စူပါဟီးရိုးတိုင်းမှာလည်းသူတို့ကိုယ်တိုင်မဖြေရှင်းနိုင်သေးတဲ့အမှုကိစ္စတွေရှိနေခဲ့ကြပြီးတော့အဲ့ဒီအချက်လက်တွေအားလုံးကိုလည်းဘယ်မာကတွားရောက်စစ်ဆေးကြည့်ခဲ့ပါလိမ့်။ဆရာဘတ်ရဲ့လှုပ်ဝတ်စာရွက်စာတမ်းတစ်ခုကိုလည်းဘယ်မာကမထင်မှတ်ဘဲတွေ့ရှိသွားခဲ့ပြီးတော့ဂေါ်ဒန်မျိုးရဲ့တရားသူကြီးမှလည်းမဖြေရှင်းနိုင်တဲ့အမှုကိစ္စရှိတယ်ဆိုတာကိုသိသွားခဲ့ပါလိမ့်။ဒါပေမဲ့ဆရာဘတ်ကတော့သူ့ရဲ့စာရွက်စာတမ်းတွေကိုဘယ်မာဆီကနေအချိန်မီပြန်ယူခဲ့လိုက်ပြီးဒီပြဿနာကဘယ်သူမှသိလို့မရတဲ့ကိစ္စပဲလို့အားလုံးကိုပြောပြခဲ့လိုက်ပါလိမ့်။ အရင်ဆုံးဓာတုဆ ায় ုံကြီးတို့ခုမှ6လနဲ့နေတဲ့တရေအမှုကိုဖြေရှင်းချရအောင်လို့ပြောဆိုလာခဲ့ပြီးစကူဘီတို့ရဲ့အဖွဲ့လိုက်ကလေးဆရာဘတ်ပြောတဲ့အချိန်မှာလောက်ခဲ့ကြပါတယ်တရေ6ပါတယ်ဆိုတော့ဓာတုဆ ায় ုံကြီးစီကိုလည်းတူရဲကောင်းနေတဲ့သူတို့တွဲရောက်ခဲ့ကြပြီးတော့အထက်မှာဘာတွေဖြစ်ခဲ့တယ်လဲဆိုတာကိုစတင်ဆောင်စမ်းကြည့်ခဲ့ကြပါတယ်ဒုံသန်တိုင်းမှာစကူဘီတို့အဖွဲ့သားတွေအားလုံးဟာဆ ায় ုံကြီးထဲမှာကြားကြံနေတဲ့တဲလုံသားတွေကိုလိုက်ရှာခဲ့ကြပြီးအဲ့ဒီထဲမှာရှိနေတဲ့တရေကအတူလားဆဲလားဆိုတာကိုလည်းဆုံဆန်းကြည့်ခဲ့ကြပါတယ်ဆရာဘတ်တို့လူစုခွဲနေတဲ့အချိန်မှာပဲဆ ায় ုံကြီးထဲကဝေးရုံတီတရေကြီးကထွက်ပေါ်လာခဲ့ပြီးတော့ အလု <high> <yap> ံးပြန်ပြေးဆွဲရလိမ့်မယ်ဆိုပြီးတော့လည်းပြောဆိုနေခဲ့ပါရတယ်။သူတို့ဒီလိုဖြစ်အောင်လုပ်ခဲ့တဲ့ဆရာဘက်ကလည်းပြန်လည်စာချင်မယ်ဆိုတဲ့အကြောင်းကိုပါပြောဆိုနေခဲ့ပြီးတော့သူရဲကောင်းတွေအလုံးကလည်းဝေးယုန်တီတရေကြီးကိုစတင်တိုက်ခိုက်ခဲ့ကြပါဗျ။ဒါပေမဲ့သူတို့တွေအလုံးရဲ့တိုက်ခိုက်မှုဟာဝေးယုန်တီတရေကြီးဘော်ကိုတည့်ရမှုရှိနေခဲ့ပါဘူး။ဗာဆွာဟာမှမရှိတဲ့စကူဘီရိုရဲ့အဖွဲလေးကိုလည်းအနေပြို့ဖို့အတွက်လှုပ်လာခဲ့ပြီးဆရာဘက်နဲ့သူရဲကောင်းတွေကလည်းအတန်းအုံတားစီတိုက်ခိုက်ပီးနေခဲ့ကြပါရတယ်။သူတို့ရဲ့တိုက်ပွဲကြောင်ဆဲယုန်နယ်မှာရှိနေတဲ့ Gas အိုးလေးကလည်းပေါက်ွဲတော့မှလို့ဖြစ်လာခဲ့ပြီး စကူဘီရိုပါဝင်အားလုံးရဲ့အပတ်မှာလည်းစဲယုံကြီးတဲကနေအချိန်မီထွက်ပြေးလာခဲ့ကြပါတယ်။အပြိမ်းမတ်ကိုရောက်တဲ့အခါမှာတော့စဲယုံကြီးဟာပောက်ကွဲမှုဖြစ်ပါသွားခဲ့ပြီးဆရာဘန်းရဲ့ကျန်တဲ့သူရဲကောင်းတွေအားလုံးကလည်းပောက်ကွဲထွက်လာတဲ့မီးထောက်ကြီးတွေကိုအမြန်နှိမ်တပ်ခဲ့ကြပါတယ်။စကူဘီရိုရဲ့အဖွဲ့လေးကတော့အနီနာမှရှိတဲ့စားတော့ဆိုင်တစ်ခုမှာတွားရောက်အားယူခံခဲ့ပြီးမီးနှိမ်တပ်ပိတာနဲ့တူလိုက်လာခဲ့မယ်လို့လည်းပြောဆိုခဲ့ပါတယ်။ဒီလိုနဲ့ပဲစကူဘီရိုရဲ့အဖွဲ့လေးကလည်းဆရာဘတ်ပြောသလိုပဲလှုပ်ခဲလိုက်ကြပြီးတော့အနီနာကစားတော့ဆိုင်ဒီဇိုင်းတွေကိုဝင်ထိုင်ကခုနကပြည့်ပြတ်ခဲ့တဲ့တည်ရဲချောင်းကိုပြန်ပြောင်းခဲ့ကြပါတယ်။ သူတို့ရရှိနေတဲ့နေရာကိုလေဂေါ်တံမျိုးရဲ့လွတ်ဆောင်တော့တယောက်ကရောက်ရှိလာခဲ့ပြီးတော့စက်ယုံပါကွယ်မှုနဲ့ပတ်သက်ပြီးတော့လေမေးခွန်းတွေလာပြီးမေးနေကြပါဗာကွယ်မှုဖြစ်တော့ကသူတို့ရဲ့ mystery machine လေးကိုစက်ယုံရှိမှတွဲခဲ့တယ်လို့ပြောပြနေခဲ့ပြီးစကူဘီတို့ကိုလည်းတန်တရားရှိသူတွေအဖြစ်ဖမ်းခေါ်သွားဖို့အတွက်လှုပ်လာခဲ့ပါဗာကံကောင်းဆောင်နေပဲစားသောဆိုင်ထဲကိုဆရာဘတ်ကအချင်းမျိုးရောက်ရှိလာခဲ့ပြီးတော့စကူဘီတို့ရဲ့အဖွဲ့မှဘာပြစ်မှမရှိဘူးဆိုတာတာဝန်ယူနိုင်တယ်လို့ပြောပြလာခဲ့ပါဂေါ်တံမျိုးရဲ့တရားသူကြီးပြောနေတဲ့အခြေစားဆိုတော့လေစုံတောက်ကမယုံခြင်းယုံခြင်းနဲ့ပဲယုံပေးခဲ့လိုက်ရပြီးတော့သူရဲ့နောက်လိုက်နောက်ပါတွေကိုခေါ်ကစားသောဆိုင်ထဲကနေထွက်သွားခဲ့ပါတယ် ဝေယုန်ဒီတဲကြီးကဘာဖြစ်လို့ဆီယဘတ်ကိုပြန်လာစားချင်တယ်လို of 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 ့ပြောတာလဲလို Samuel, ့ဘယ <toolbox> ်မာက <Vamos> မေးကြည့်ခဲ့ပြီးခုနကသူတို့တွေတွေ့ခဲ့တဲ့လုတ်ဝတ်စာရွက်စာတမ်းကိုလည်းဆီယဘတ်ကထုတ်ပြခဲ့ပါရတယ်။အမှန်တကယ်တော့သူတို့ကိုခြောက်လန့်ခဲ့တဲ့တေးဲဆိုတာကရာဇဝဲမှုတစ်ခုနဲ့ပတ်သက်နေခဲ့ပြီးတော့လုံခဲ့တဲ့တလလောက်တုန်းကဆီယဘတ်လိုက်ခဲ့တဲ့အမှုကိစ္စတစ်ခုအကြောင်းကိုလည်းပြန်ပြောပြခဲ့ပါရတယ်။ပရိုဖက်ဆာမိုင်လုံကခေါ်တဲ့တိမ့်ပန်ပညာရှင်တစ်ယောက်ကတရားဥပဒေနဲ့မကင်းလို့တဲ့စာတမ်းမှုတစ်ခုမျိုးကိုပြုလုံနေခဲ့ပြီးဆီယဘတ်ကလည်းဒါကိုအချိန်မီတားဆီးဖို့စုံစမ်းခဲ့ပါရတယ်။ ဒါပေမဲ့သူရောက်သ <laughs> ွားတဲ့အချိန်မှာတ <laughs> ော့ Professor Milo ကဒူးဆတ်တဲ့ဝင်းပေါကြီးတခုကိုဖန်တီးလို့ပြီးသွားခဲ့ပြီတော့ထိုရကြီးကလည်းစံသက်ခနဲ့မှာရှိတဲ့အရာမှန်သများကိုစုယူနေခဲ့ပါတယ်ဝင်းပေါကြီးကိုဖြတ်ပြီးတော့ဆရာဘက်ကပြေးသွားခဲ့ပြီးပြီကမ္ဘာကောင်းဆောင်နေပေအပြစ်မဲ့တဲ့လူတစ်ယောက်ကဝင်းပေါကြီးရဲ့ဆွဲခေါ်မှုကိုခံလိုက်ရပါတယ်ထိုလူကိုကဲတက်မပေးလိုက်နိုင်တဲ့နောက်ဆရာဘက်ကသူ့ကိုယ်သူအပြစ်တင်နေခဲ့ပြီးညာတိုင်းလူလူလည်းအိမ်မဆိုးတွေမှနေခဲ့ပါတယ်ခုနကဆဲယုတ်နေမှာပေါ်လာတဲ့ဝေယုတ်ညီသေးကြီးကဝင်းပေါထဲကိုပါသွားတဲ့လူပဲလို့ဆရာဘက်ကပြောပြနေခဲ့ပြီးအဲဒါဆိုရင်သူကတကယ်သေးသွားတာလားလို့ရှက်ကီကပြန်မေးခဲ့ပါတယ် အမရကရတော့အဲ့ဒီဝင်ပေါက်ကအတိတ်ကိုပြန်သွားဖို့ဖန်တီးထားတာဖြစ်တယ်လို့ဆရာဘတ်ကရှင်းပြခဲ့ပြီးကံကောင်းတာကအတိတ်မှာဒီလိုဝင်ပေါက်မျိုးတခုမှပေါ်မလာသေးဘူးလို့ထပ်မံပြောပြခဲ့ပါသေးတယ်။ဆိုလိုတာကတော့ဝင်ပေါက်ကြီးတည်းမှာရှိနေတဲ့အရာတွေအလုံးဟာ timeline တခုထဲမှာပိတ်မိနေတာဖြစ်ပြီးဆရာဘတ်မကယ်တင်လိုက်နိုင်တဲ့လူကလည်းအဲ့ဒီထဲမှာရှိနေနိုင်မယ်လို့ပြောပြခဲ့ပါသေးတယ်။သူရဲ့အသက်ဝိညာဉ်ကအပြစ်ဘောက်ကိုထွက်လာပြီးလိုင်းလန်၆လှမ်းနေတာဖြစ်နိုင်တယ်လို့ပြောပြခဲ့ပြီးအဲ့ဒီလိုမှမဟုတ်ဘူးဆိုရင်တော့ဒဇုံတယောက်ကဒီဆက်လန်းကိုလုံးချံဖန်တီးနေတာပဲလို့စကူဘီတို့ကိုပြောပြခဲ့ပါသေးတယ်။ ဘေမာကလည်းဆရာဘတ်ရဲ့အတိတ်တုန်းကကဲတင်ပေးမှုကြောင့်ဆက်ဆက်တွဲချည်နေခဲ့ပြီးတော့အဲ့ဒီတုန်းကသူကဲတင်ပေးခဲ့တဲ့နောက်ထပ်လူတစ်ယောက်ရှိသေးတယ်လို့မေးကြည့်ခဲ့ပါဗျ။အခုအဲ့ဒီလူကရောဘယ်မှာရှိနေတယ်လဲဆိုတာကိုထပ်မံမေးကြည့်ခဲ့လိုက်ပြီးတော့ဆရာဘတ်နဲ့သူကလည်းတွားရောက်တွေ့ဆုံခဲ့ကြပါဗျ။ထို့လူကတော့အခုချိန်မှာဂောတံမျိုးရဲ့အချင်းထောင်ထဲမှာရှိနေခဲ့ပြီးဆရာဘတ်ရဲ့ယန္တူတွေကတိရောက်လေးဖြစ်လာခဲ့ပါဗျ။သူရဲ့နာမည်ကတော့ကွ ेश्च မတ်လူသားရီဒလာဖြစ်ပြီးအဲ့ဒီတုန်းကဆရာဘတ်ကဲတင်ပေးနိုင်နိုင်တဲ့အဦးသေးသောသူလေးဖြစ်ပါဗျ။အချင်းထောင်ထဲမှာရှိနေတဲ့ရီဒလာကိုလည်းဝေးယုံတီတရေချောင်းကိုပြောပြခဲ့လိုက်ပြီးတော့ ဒီကိစ္စရဲ့အဓိကတရားခံကဘသူဖြစ်မလဲဆိုပြီးမေးကြည့်ခဲ့ကြပါဗျာ။ဒါပေမဲ့ရစ်ဒလာကတော့ဆရာဘတ်မေးသည်မမေးခုံးတိုင်းကိုဟာသားတစ်ပုတ်လိုသာအမြဲတမ်းပြက်ရည်ပြူနေခဲ့ပြီးမကြာခင်ဆရာဘတ်ရဲ့နောက်ဆုံးညည့်ရက်ကိုရောက်လာမိမယ်လို့ပြောပြခဲ့ပါဗျာ။ဒီအချင်းထောင်ကြီးစုကိုလည်းဝေးယုန်တီတရားကြီးကလာနေပြီလို့ထပ်မံပြောပြခဲ့လိုက်ပြီးတော့စကူဘီနဲ့ရှက်ကီတို့ရဲ့ဘောက်မှလည်းကြောက်လန့်ငါအဝေးကိုထွက်ပြေးသွားခဲ့ကြပါဗျာ။ရက်ဒူရဲ့ဘောက်မှလည်းရှက်ကီနဲ့စကူဘီကိုပြန်လိုက်ရှာဖို့အတွက်ဂျဲထောင်ဝင်ကမ္ဘာကြီးတဲကိုဝင်လာခဲ့လိုက်ကြပြီးတော့ခဏကြာမှတော့လျှက်ဆီမီတွေအားလုံးကလည်းပြတ်တော့သွားခဲ့ပါဗျာ။ ဝေယ er ုန်ဒီတရကြီးကလည်းဆရာဘတ်တို့ရဲ့အရှိမအပေါ်လာခဲ့ပြီးတော့အားလုံးကိုစတင်ခြောက်လှန့်ခဲ့ပါတိုင်းလျှက်ဆွမီပြတ်တော့သွားတာကြောင့်မို့လို့ကျင်းထောင်းနဲ့မှရှိနေတဲ့ထင်းချော်ရီတကားတွေကလည်းအကုန်ပွင့်လာခဲ့ပြီးအကျင်းသားတွေအားလုံးကလည်းအပြင်းအထန်ကိုထွက်လာခဲ့ကြပါတိုင်းဒီတစ်ခါမှာတော့ဘယ်မာတို့ရဲ့ဖွဲ့လေးနဲ့တူဆရာဘတ်ကပါလိုက်ပြေးခဲ့ရပြီးတော့အကျင်းထောင်းနဲ့မှာကလည်းအတော်လေးကိုစူပူမှုတွေဖြစ်လာခဲ့ပါတိုင်းတပတ်မှရှိနေတဲ့အတင်းကြီးကုံကြီးတဲကိုလည်းစကူဘီတို့ကရောက်ရှိလာခဲ့ပြီးတော့အဲ့ဒီမှာအတင်းဆောင်နေတဲ့လူဆုံတော်ကြီးနဲ့လည်းတွေ့သွားခဲ့ပါတိုင်း အစကတည်းကဟစကူဘီရိုကိုဖမ်းချနေတဲ့စုံတော်ကြီးကလည်းဆီယဘတ်ကိုပါ追 đu သွားခဲ့ပြီးတော့အခုတစ်ခါထောင်ထဲကအကျဉ်းသားတွေကိုပါလွတ်ပေးနေပြီလားလို့မေးလာခဲ့ပါတယ်။စုံတော်ကြီးရဲ့နောက်ကိုလိုက်လာတဲ့သူရဲကောင်းတို့ကလည်းဆီယဘတ်ကိုအထင်လွဲသွားခဲ့ကြပြီးတော့သူတို့ကိုဒါကြောင့်လှုပ်ဝှက်ထားတာပဲလို့ပြောဆိုလာခဲ့ကြပါတယ်။ဆီယဘတ်ကဟစကူဘီရိုရဲ့အဖွဲလေးကိုတီတူစကားပြောခဲ့လိုက်ပြီးတော့အခုရှိနေတဲ့နေရာကနေလည်းစတင်ထွက်ပြေးလာခဲ့ရပါတယ်။စကူဘီရိုရဲ့နောက်ကိုလည်းသူရဲကောင်းတွေကအမြန်လိုက်ဖမ်းဖို့အတွက်လုပ်ခဲ့ကြပေးမယ်။ထောင်ထဲကထွက်လာတဲ့အကျဉ်းသားတွေကိုလည်း追 đu ခဲ့ကြပါ စကူဘီတို့ရဲ့ကာလေးနောက်ကိုကြိုးကားပါဝင်အခြားတော်ဆရာဆရာကြီးတွေကလိုက်လာနေကြပြီးတော့အားလုံးရဲ့လက်ကနေလွမြဖို့အတွက် mystery machine လ si ma ma ေ si ye, းကိ wen, ုစတင်送ခွာခဲ့ကြပါတယ်။ဆရာဘတ်ရဲ့လင်းတို့ကားဘောက်ကိုလည်းအမြန်ခုန်တက်လာခဲ့ကြပြီးတော့အနောက်ကသူတွေမယိမ်းမကျခင်မှာပဲအခြားတစ်ဘက်ကိုလမ်းလွဲပြီးတော့မောင်းခွဲလိုက်ပါတယ်။ဆရာဘတ်ရဲ့အဓိကလှုပ်ဝဲစကန်ဖြစ်တဲ့လင်းတို့လှန်ကူကိုလည်းရောက်ရှိလာခဲ့ကြပြီးတော့ဘယ်မှာပါဝင်အားလုံးရဲ့ဘက်မှာလည်းအန်အောဆောင်နေပဲငေးကြည့်နေခဲ့ကြပါတယ်။သူတို့တွေအခုဂျင်းဆိုင်နေရတဲ့အမှုကိုဖြေရှင်းဖို့အတွက်အစီအစဉ်တစ်ခုဆွဲခဲ့ကြပြီးတော့ ဝင်းယုံတီတရဆိုတာကရစ်တလာထိန်းချုပ်နေတဲ့ရှင်ယုတ်လေးတရုတ်ဆိုတာကိုလေဆရာဘက်ကတီးသွားခဲ့ပါဗျ။အချင်းထောင်းထဲမှာရှိနေတဲ့ရစ်တလာကတကယ်လူစစ်မှဟုဆိုတာကိုလေထ่မှန်ရဲမိသွားခဲ့ပြီးတော့အချင်းထောင်းဆောင်နေတဲ့ထောင်းဆောင်ကိုလေထ่မှန်သွားရောက်စစ်ဆေးခိုင်းခဲ့ပါဗျ။ဆရာဘက်ထင်တာတဲ့အချိန်မှာထောင်းထဲမှာရှိနေတဲ့ရစ်တလာကတကယ်စစ်မှဟုပဲတေးရုတ်ထူကြီးတခုဖြစ်နေခဲ့ပြီးတော့အခုသူ့ပင်နေရာမှာရှိနိုင်လေဆိုတာကိုစကူဘီတို့ကစစ်ဆေးကြည့်ခဲ့ကြပါဗျ။ရစ်တလာတွာလာနေတဲ့နောက်ဆုံးနေရာတစ်ခုကိုလေစကူဘီတို့ကသိရှိသွားခဲ့ပြီးတော့ဆရာဘက်ကိုခေါ်ကတိပ်ပန်စံသက်ခန်တခုစီကိုလေထွက်လာခိုင်းလိုက်ကြပါဗျ။ လုံခဲ့တဲ့တလလောက်တော့ငါသူရဲ့ဆရာမအောင်မြင်ခဲ့တဲ့တိပ်ဗန်ပရောဂျက်ကြီးတခုကိုလည်းပြန်လည်ပြုလုပ်နေခဲ့ပြီးတော့အတိတ်ကိုပြန်သွားလို့ရတဲ့ဝင်ပေါက်ကြီးကိုလည်းအသံပြန်သွင်းနေခဲ့ပါတယ်သူတို့ချင်းနေတဲ့တိပ်ဗန်စာတတ်ခန်းစီကိုလည်းသူရဲ့ကောင်းနေအားလုံးနဲ့အတူစကူဘီတော့ကပါရောက်ရှိလာခဲ့ကြပြီးရိဒလာအသံပြန်သွင်းနေတဲ့ဝင်ပေါက်ကိုလည်းအချိန်မီတွားရောက်တားစီဖို့လှုပ်ခဲ့ကြပါတယ်အထက်မှာပြိမိနေတဲ့လူကလည်းအဲ့ဒီနေရာမှာပဲပြန်လည်ပေါ်ပေါက်လာခဲ့ပြီးတော့ဆရာဘက်ကအပြင်ဘက်ကိုမရရအောင်ဆွဲထုတ်ဖို့ကြိုးစားခဲ့ပါတယ်ကဲကဲသောနေပဲအထက်မှာရှိတဲ့လူကိုဆရာဘက်ကကယ်တင်ပေးနိုင်ခဲ့ပြီးတော့ အချာတို့ရဲ့အကောင်ရေဘာမှာလဲဆက်ကိုတပ်သွင်းနေတဲ့ရေဒလာကိုအချိန်မီပန်းစီလိုက်နိုင်ခဲ့ပါတယ်။ဇလန်းရဲ့နောက်ဆုံးမှာတော့ဝေယုန်ညီသေးကြီးရဲ့ပန်းဒီသူဖြစ်တဲ့ရေဒလာကိုအချိန်ထောင်နဲ့ပြန်လည်ပို့ဆောင်ပေးလိုက်နိုင်ခဲ့ပြီးဗဟေဒီပေါင်းများစွာကိုဖြည့်ရှင်းပေးတဲ့စကူဘီရိုးရဲ့ဖွဲ့လေးကိုလည်းဆရာဘတ်ကကျေဇူးတင်နေခဲ့ပါတယ်။ကောတန်မျိုးကြီးရဲ့ကိုတကားမရှိဒါမရှိဝင်နိုင်ထွက်နိုင်တယ်လို့ပြောဆိုလာခဲ့ပြီးစကူဘီရိုးရဲ့ဘက်မှာလဲအခုလိုကူညီခွင့်ရတဲ့ဝမ်းမြောက်လို့မဆုံးဖြစ်နေခဲ့ကြပါတယ်။ဒီလိုနဲ့ပဲနှစ်ပါစလုံးကတယောက်နဲ့တစ်ယောက်ပြန်လည်နှုတ်ဆက်နေခဲ့ကြပြီးတော့ကာမကုံကြီးနောက်တစ်ခါပြန်ဆောင်ကြတာပေါ့လို့ပြောဆိုရင်းနဲ့ပဲဇလန်းလေးကလည်းဒီညမှာပဲပြန်ဆောင်သွားခဲ့ပါ အခုလေးစားပေးလိုက်တဲ့ဇလန်လေးကိုကြိုက်နေတတ်တဲ့ဆိုလို့ရှိရင်တော့ లైక్ လုတ်ခဲ့ဖို့တော့မမေ့ပါနဲ့နောက်ထပ်ဗီဒီယိုတိုက်တဲ့တိုင်းတိုင်းပြတဲ့ပုကောစာဘရိုက်လေဖို့တောင်းဆိုလိုက်နေ။ကောင်းသောနေ့ရက်လေးဒီကိုပိုင်ဆိုင်ကြပါစေလို့ဆုတောင်းပေးလိုက်ပါရစေ။